Michael นี่เนี่ยหลุดอ่ะเฉยๆขึ้นไปไอ้တော့ Michael ก็ตะคามมาต้องเปลี่ยนปูปูเนาะ Michael นี่เนี่ยติชาไม่ตีได้กิจสารမျိုးတွေကိုဝင်ရောက်ဝေးပန်းဆော့ဖတ်ပြီးတော့ပြောတာတွေဒီဒီချိန်နောက်ဆုံးဖြစ်ပါစေလို့ကိုယ်မင်းပြောခြင်းအဲ့တော့ Michael နေနဲ့အခုဒီနေ့ပြောသွားတဲ့အရာတွေတချို့လဲဗီဒီယိုမှတ်တမ်းတင်ထားတာတွေရှိတယ်လို့သိရတယ်အဲ့ဒါတွေရှိတယ်ဒါပေမဲ့ကိုယ်မင်းနေနဲ့အများကြီးမပြောခြင်းဘူးလိုင်းပေါ်မှာပွဲမစုံနဲ့ပြဿနာမရှာနဲ့ဓာတ်ရိုက်ရဲမင်းနဲ့ဓာတ်ရိုက်ရှင်းလို့ရတယ်ဒီလိုကာလာကြီးမှာကျွန်တော်ဒီလိုကိစ္စတွေဒီလိုပြဿနာတွေဒီလိုရှုပ်ရှင်းကိစ္စတွေကိုဒီလိုလိုက်တွေနဲ့ကျွန်တော်မပြောချင်ပါဘူးပြည်သူတွေခုချိန်မှာတော်လိုင်းကြီးကိုပဲအာယုံစိုက်နေတဲ့ချိန်မှာဒီလိုကိစ္စမျိုးတွေကျွန်တော်မရှင်းချင်ပါဘူးအခြေအနေကကျွန်တော်ရှင်းရချင်းဖြစ်ပါတယ်โอเคဒီနေ့ဆိုရင်ကျွန်တော်တို့line ပေါ်မှာဖြစ်နေတဲ့အခြေအနေတခုကိုကျွန်တော်ပြောချင်ပါတယ်အဲဒါပေမဲ့တော်တော်များများကတော့ဒါပုံမှန်မဟုတ်တဲ့အခြေအနေတခုကိုကျွန်တော်တို့ဟိုရေးနေပြောနေကြတာဖြစ်တယ်အဒီဘိုင်းကိုကျွန်တော်အနေနဲ့ရှင်းပြမှာဖြစ်တယ်ဒီနေ့ကကျွန်တော်တို့ဟိုဒီနေ့ဟို Michael ပေါ့နော်ကျွန်တော်တို့ Michael live လွှင့်သွားတယ်live လွှင့်သွားတယ်ဟို TikTok live ပေါ့နော်ကျွန်တော်လည်းမသိပါဘူးသူများလာပြမှာအဲသူများလာပြတယ်အဲ့ဒါတောင်မှအဲသူများလွှင့်သွားတယ်ဒါဒီလောက်ပဲအဲကျွန်တော်လည်းတေချာမသိရဘူးအဲလွှင့်သွားတာဒါပြောသွားတယ်ဆိုတော့ဟိုကျွန်တော်လည်းအခုလက်ရှိအဲတော်လိုင်းကြီးနေမြေမှာလက်ရှိကျွန်တော်မြန်မာပြည်တွင်းတနေရာကျွန်တော်တို့ဒီလက်နက်ကင်နေမြေတခုမှာနေထိုင်ပြီးတော့တော်လိုင်းကြီးလုပ်ငန်းတွေလုပ်နေတာဖြစ်တယ်ကျွန်တော်လည်းထိုင်နေမှာမဟုတ်ဘူးတခါလေထိုင်လိုက်မိတဲ့နေရာရှိတယ်ထိုင်လိုက်မမိတဲ့နေရာရှိတယ်အဲကျွန်တော်တွေအခုဆိုကျွန်တော်ဒါလက်ရှိတော်လိုင်းနေမြေတနေရာမြန်မာပြည်တွင်းတနေရာကနေပြတိုင်းသားလက်နက်ကင်နေမြေတခုကနေပြကျွန်တော်ဒီလိုက်ကိုလွှင့်နေတာဖြစ်တယ်။အဲ့တော့ဟိုကျွန်တော်မသိလိုက်ရပဲနဲ့ထိုင်းရောက်မြန်မာအလုပ်သမားတွေနဲ့အဲကျွန်တော်ရဲ့ကြားထဲမှာဟိုအထင်မြင်လွဲမှားစရာပြီးတော့တချို့ကြတော့လဲအဲဟိုတချို့တိုက်ခိုက်မှုတွေပါတဲ့ပုံစံမျိုးတွေနဲ့အဲကျွန်တော်တို့ရင်းနေပြောနေတာတော့ရှိတယ်။အထားကိုကျွန်တော်ရှင်းပြခြင်းအဲဟိုရှင်းပြခြင်းတာဖြစ်တယ်။ဘာလဲဆိုတော့ဒီနေ့ကျွန်တော်တို့ရခင်ကျွန်တော်အဖွဲ့မှာအဲဟိုကျွန်တော်ရဲ့တပည့်တယောက်ဖြစ်ကျွန်တော်တို့ဒီအလုပ်သမားရေးကိစ္စတွေကိုအဲကျွန်တော်ရဲ့တင်ကြားပြကြအဲကျွန်တော်ဒီတင်ကြားပြသမှုနဲ့အတူအဲအလုပ်သမားရေးကိစ္စတွေကိုလှုပ်ဆောင်သွားခဲ့တဲ့အဲကျွန်တော်တို့မုံတိုင်းပေါ့နော်မုံတိုင်းဒီနေ့ကျွန်တော်တို့ဖန်ဆီးခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါပြောကြရရှိတယ်အဲအဲ့ဒီဘိုင်းမှာအခုပြောနေတဲ့အနေထားတွေမှာဟိုဘာဖြစ်တယ်ညာဖြစ်တယ်အဲကျွန်တော်ကပဲဟိုဖန်ခိုင်းတယ်လို့အဲကျွန်တော်ကပဲအကြောက်ချပြီးတော့ဖန်ခိုင်းတယ်လို့အစတည်ပြဒါမျိုးတွေကျွန်တော်တို့ဝေဖန်ပုတ်ချနေရတယ်ရှိတယ်အဲ့ဒီပိုင်းမှာကျွန်တော်ပြောချင်တာကတော့အခုဒီအမုံတိုင်းဖန်ခံတဲ့ကိစ္စမှာဘာလဲဆိုတော့ဒီကျွန်တော်တို့ဒီကျွန်တော်ရဲ့အမျိုးသမီးပေါ့နော်ကျွန်တော်ရဲ့ဇနီးဖြစ်တဲ့တေယုံမာလီပေါ့နော်တေယုံမာလီမဖြူစင်ဦးနဲ့ရဲ့ကိုရီးကိုတာနဲ့ကျွန်တော်တို့မိသားစုရဲ့ဂုံတိတ်ခါပေါ့နော်မိသားစုဂုံတိတ်ခါထိခိုက်အောင်အမုံတိုင်းကဟိုပြောဆိုတယ်ပြီးတော့ကျွန်တော်တို့ဒီအရှင်းပြောပြဗျာဒီလိုကိစ္စတွေကျွန်တော်ဒီ line ပေါ်မှာတကယ်မပြောချင်းဒီလိုကလာကြီးမှာတော်လိုင်းကြီးတို့ရှေ့တန်းမှာရဲဘော်တွေအသက်တွေစွန့်ပြီးတော့တိုက်ပွဲဝင်နေကြတယ်ကျွန်တော်တို့ဒီနောက်ကထောက်ဖို့လှုပ်ဆောင်ရင်းနဲ့နောက်မှာရှိနေတဲ့သူတွေကကျွန်တော်ဒီလိုတွေဖြစ်နေတာကြီးကိုကျွန်တော်အင်မတန်အားနာပါတယ်ကျွန်တော်ပြည်သူတွေကိုကျွန်တော်တကယ်တောင်းပန်ပါတယ်တကယ်ပါကျွန်တော်မပြောချင်းဘူးဒီကိစ္စတွေဒါတွေက personal လဲစံနေပေါ့နော်ဒါပေမဲ့ကျွန်တော်အနေနဲ့ဒီနေ့ညနေတုန်းက Michael ဟိုကအဲ့ဒီ TikTok မှာ live လွှင့်သွားတယ်ဆိုတဲ့အနေထားမှာဒါတချို့အလုပ်သမားတွေဟိုအထင်မြင်လွဲသွားနိုင်တဲ့အခြေအနေမျိုးတွေကို Michael ကပြောသွားတာဖြစ်တွေ့တာဒါကိုကျွန်တော်ဟိုရှင်းပြတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ဟို Michael ကကျွန်တော်တို့ဒီဟိုအရင်တုန်းကလည်းအဲကျွန်တော်ဒီလိုပဲဟိုဝေဖန်ပြောဆိုတာတွေရှိခဲ့ဘူးတယ်ပြီးတော့စာလုံး18တိန်းပြန်မပေးတဲ့ကိစ္စမှာလည်းသူကျွန်တော်ကိုပြောဆိုဝေဖန်တာတွေရှိခဲ့တယ် live မှာတက်ပြီးတော့ပေါ့နော်အဲ့ပထမတစ်ချိန်တုန်းကတော့ကျွန်တော်တို့ရုံးမာတိကိုလာပြီးတော့သူလာရောက်ပြီးတော့တောင်းပန်သွားတာရှိတယ်ဒါကတော့အခုမုံတိုင်းဆိုတာအတိဆုံးပါပဲအဲရုံးမာလာရောက်ပြီးတော့တောင်းပန်သွားတဲ့ရှိတယ်ဗီဒီယိုတက်သေးဖိုင်နေတဲ့သူမိုက်ကဲမှာလည်းရှိပါတယ်အဲသူလည်းတင်ထားပါသူတစ်တော့ကနေပြီးတော့ကျွန်တော်ရုံးရောက်လာပြီးတော့ကျွန်တော်ပြောဆိုရတဲ့အရာလွှဲချော်မှုလွှဲမားတဲ့အကြောင်းသူလာတောင်းပန်တာရှိတယ်အ
ပြီးတော့နောက်ထပ်လည်းကျွန်တော်ဒီစာလုံးကိစ္စမှာလည်းသူကျွန်တော်ဝေဖန်ပြောဆိုတာမျိုးတွေရှိတယ်အဒီနေ့ live ထဲမှာပြောရတယ်အတူကြောင်းကျွန်တော်တစ်ခါမှသူ့ကို Michael ကိုကျွန်တော် live မှာနေပြီးတော့ဝေဖန်တာပြောဆိုတာတစ်ခါမှမရှိခဲ့ဘူးပါဘူးကျွန်တော်နေဟိုပြောစရာလည်းမလိုဘူးအဲကျွန်တော်ကိုဝေဖန်တိုက်ခိုက်တဲ့သူတွေရှိကြတယ်အလူဟာအလုံးချစ်တဲ့သူတွေကြီးမဟုတ်ဘူးမုန်းတဲ့လူတွေလည်းရှိတယ်အဲ့ပြောဆိုဝေဖန်တဲ့လူတွေအလုံးကိုကျွန်တော်နေပြန်လဲတုံ့ပြန်ဖို့အချိန်မရှိပါဘူးပြောဆိုတုံ့ပြန်မှလည်းမဟုတ်ဘူးအခုဒီတစ်ချိန်လဲအဲ့လိုပဲအခုခုနပြောသလိုကျွန်တော်ရဲ့မြို့သမီးဖြစ်သူတေယုံမလေးကနေပြီးတော့အဲသူ့ကိုအဲဒီမိသားစုကုန်ဂုံတိတ်ခါကြောက်အောင်သူ့ကိုသူ့ရဲ့ကိုရေးကိုတာဂုံတိတ်ခါလဲကြောက်အောင်ပြောဆိုနေတာ၄ပြီးတော့အတန်ဖိုင်းနဲ့ပို့တာ၄စသည်ဖြင့်အဲ့လိုမျိုးကိစ္စတွေရှိတယ်အဲ့ဒါတွေကိုအတေယုံမလေးကအဲတွားရောက်ပြီးတော့ဒါတွေကိုလာရောက်ဖြစ်ရှင်းပို့တာရဲစခန်းမှာသွားပြောတာရှိတယ်ရဲစခန်းညှိနှိုင်းဖြစ်ရှင်းပေးဖို့ဟိုအချင်းချင်းခေါ်တယ်အစာတွေလည်းပို့တယ်လို့သိရတယ်ဒါပေမဲ့သူ့အနေနဲ့လာရောက်မဖြစ်ရှင်းဘူးအတေယုံမလေးနဲ့လာရောက်ညှိနှိုင်းဆွေးနွေးခြင်းတွေမရှိဘူးရဲစခန်းမှာလည်းလာရောက်ညှိနှိုင်းဖြစ်ရှင်းတာတွေမရှိဘူးအဲ့နောက်မှာရဲအခုထိုင်းဥပဒေတိုင်းပေါ့နော်အဲသူ့ကိုအဲဒီလိုမျိုးဂုံတိတ်ကအဲကြာစင်းစီမှုနဲ့ပေါ့နော်ဟိုဂရီမင်းထိုင်းလို့ဆိုဂရီမင်းမင်းပမာလို့ခေါ်မှာပေါ့အဲ့လိုမျိုးပုံစံမျိုးနဲ့ဆွဲထားတာရှိတယ်အဲအဲ့ဒါကိုဟိုလာရောက်ဖြစ်ရှင်းညှိနှိုင်းနေဆိုရင်ဒါပြီးသွားမယ်ကိစ္စပဲဒါပေမဲ့မလာဘူးမလာတဲ့အနေထားမှာအဲထိုင်းဥပဒေတိုင်းဒီရဲဘက်ကလည်းအဲသူကလုံထုံးလုံမီးရအဲသူ့ဟိုဖန်စီရေးယူပြီးတော့ဒါဒီကိစ္စဒီတိုင်ချက်ဖွင့်ထားတဲ့ကိစ္စကိုလုပ်တယ်လို့ကျွန်တော်အနေနဲ့သိရတယ်အဲ့ဒီကိစ္စမှာကျွန်တော်လည်းလက်ရှိတိုးထဲမှာကျွန်တော်လည်းဘာမှမသိရဘူးအဲ့မှာကျွန်တော်ပြောဆိုဝေဖန်လာတာတွေကအဆင်ပြေဘူးလေဘာလဲဆိုတော့ကျွန်တော်ကပဲဟိုမုံထိုင်းကိုပဲဖန်ခိုင်းတယ်လို့ကျွန်တော်ကိုယ်တိုင်တိုးထဲမှာလေသူ့ကိုကျွန်တော်ဘယ်လိုဖန်ခိုင်းရမှာကျွန်တော်ကိုယ်တိုင်လက်ရှိတိုးထဲမှာနော်အဲ့တော့ကျွန်တော်အနေနဲ့ဘယ်လိုပုံစံမျိုးနဲ့ကျွန်တော်ကသွားပြီးတော့ဒါကိုဟိုဝင်ရောက်ပြီးတော့ဆွတ်ဖတ်လို့ရမှာလေပေါ့အဲ့ဒီဘိုင်းလေးကိုကျွန်တော်အနေနဲ့အဲ့ဒီနေ့ညထိုင်းရောက်လို့ဒီမားကြီးတည်စီချင်တာပါဘာဖြစ်လို့လဲဆိုတော့ကျွန်တော်ရဲ့ဒီလုံဒမားကြီးလှုပ်ဆောင်ခဲ့တဲ့ဂုံတိတ်ခါအောင်တော်လိုင်းကြီးရဲ့ဂုံတိတ်ခါအောင်ကျွန်တော်ဒီလိုပဲဟိုကျွန်တော်ရဲ့ကိုချင်းတိတ်ခါအောင်ကျွန်တော်မလဲနိုင်ပါဘူးဘာဖြစ်လို့လဲဆိုတော့တော်လိုင်းကြီးမှာရောလုံဒမားကြီးမှာရောကျွန်တော်တို့ဆုတစိတ်တွေမလိုဘူးလုံသမားတွေပြည်သူတွေကပေးတဲ့ချစ်ချင်းမေတ္တာပဲကျွန်တော်လိုတယ်ဒီချစ်ချင်းမေတ္တာတွေနဲ့ပဲကျွန်တော်ချက်တည်ခဲ့တာတစ်လျှောက်လုံးဖြစ်တယ်ဘူဒီကိစ္စမှာလည်းကျွန်တော်ကိုယ်တိုင်မသိတဲ့အခြေအနေမျိုးမှာကျွန်တော်ဒီလိုဝေဖန်ပုတ်ခတ်ပြောဆိုလာတာမျိုးတွေကြတော့ဒါကျွန်တော်တို့အများကြီးဒါထိခိုက်မျက်နှာပါလေဒါမျိုးတွေပြောဆိုနေတာကြီးကအဆင်မပြေဘူးအဲ့တော့မိုက်ကယ်နီနဲ့လည်းအကျဉ်းချင်းကျွန်တော်ကိုလိုင်းမော်ကနေပြီးတော့ဝေဖန်တိုက်ခိုက်တာဒီပေါ်တင်လိုင်းမော်တက်ပြီးတော့လှုပ်တယ်ဒါပေမဲ့ကျွန်တော်ဘယ်တော့မှမတုံ့ပြန်ခဲ့ဘူးเนาะကျွန်တော်မတုံ့ပြန်ခဲ့ဘူးကျွန်တော်လိုင်းမှာရှာကြည့်လိုက်ပါကျွန်တော်လိုင်းဖြစ်ဖြစ်စေစာနဲ့ဖြစ်စေဘာနဲ့ဖြစ်စေမတုံ့ပြန်ခဲ့ဘူးဒီနေ့လဲမိုက်ကယ်ပြောတယ်သူ့အကြောင်းတွေကိုဘာညာပြောတာရှိတယ်ဘာလို့လဲဘာလို့ပြောတာလဲကျွန်တော်လက်တွေ့ရှင်းလို့ရတယ်เนาะဟိုမိုက်ကယ်လည်းအခုဒီဥစ္စာကိုတွေ့ရင်ပြောတာကိုတွေ့ရင်ပြန်ပြီးတော့ဆက်သွယ်လာလို့ရတယ်เนาะဖုန်းနံပါတ်တွေရှိတယ်။ဒါရိုက်လည်းဆက်သွယ်လို့ရတယ်။အဲ့တော့ရဲမင်းကမပြောတဲ့ကိစ္စတကူပြောပါတယ်ဆိုတဲ့ပုံစံမျိုးနဲ့ဒရမာခင်းပြီးတော့အဲ့လိုထိုးချတဲ့ပုံစံမျိုးတွေကိုမိုက်ကယ်နေနဲ့လှုပ်တာအချိန်ချင်းဖြစ်နေပြီ။အဲ့တော့မိုက်ကယ်ကိုတစ်ခါမှမတုံ့ပြန်ဘူးနော်။ကိုရဲမင်းတစ်ခါမှမတုံ့ပြန်ဘူးနော်။ငါတို့တွေတော်လိုင်းကြီးဘတ်တော်သားချင်းချင်းနေမိုက်ကယ်တန်းနေတော့အလုံးမကြီးကိုကြီးဆောင်ရွက်တယ်။တော်လိုင်းကြီးမှလည်းပါဝင်တယ်အဲ့လိုပုံစံနဲ့တစ်ခါမှမတုံ့ပြန်ခဲ့ဘူး။ဒါဒီနေ့လိုက်ထဲမှာလည်းမိုက်ကယ်ကိုယ်တိုင်လည်းပြောသွားတာပဲဟလားအဲအဲ့တော့ပြဿနာမတက်ချင်ဘူးဒီကိစ္စကလည်းမဖြစ်မနေမလို့ဒါအလုပ်သမားတွေသိအောင်ရှင်းရတာဖြစ်တယ်မိုက်ကယ်နေနဲ့တခြားမသိတဲ့ကိစ္စမျိုးတွေကိုဝင်ရောက်ဝေဖန်ဆော့ဖတ်ပြီးတော့ပြောတာတွေကိုဒီတစ်ချိန်နောက်ဆုံးဖြစ်ပါစေလို့ကိုယ်မင်းပြောခြင်းတယ်နော်ဟိုဘာဖြစ်လို့လဲဆိုတော့မိုက်ကယ်ပြောတာကိုယ်မင်းကိုပြောတာ၃ချိန်ဖြစ်သွားတယ်ဒါကြောင့်မို့ဒီနေ့ညပြောရတာဖြစ်တယ်အဲ့တော့အခုခုနပြောသလိုဟိုတန်ယုံနဲ့ပါညာရေမင်းထိုင်းနိုင်ငံနဲ့ကိုမဝင်ခြင်းလို့မဝင်တာတန်ယုံကိုဖားစရာမလိုဘူးအဲ့ဒါကိုမင်းတို့ရှင်းရှင်းလင်းလင်းသိထားဖို့လိုတယ်ရှင်းတယ်နော်ရေမင်းထိုင်းနိုင်ငံနဲ့မှာအေးအေးဆေးဆေးနေထိုင်းဆိုးရအေးဆေးပဲလှဲ့တော့မကြည့်ဘူးဒါမှမဟုတ်ရေမင်းကအေးအေးဆေးမနေတော့ဘူးဘာလဲဒီလားအလုသမားတွေအတွက်အများအန် fight ခြင်းနဲ့တိုက်ခြင်းနဲ့အလုသမားတွေရှေ့ရနေပြီးတော့အမှန်တရားတော့ရက်တည်ခြင်းနဲ့အဲ့အတွက်ရေမင်းဘယ်တော့မှအေးအေးဆေးနေရမယ့်အခြေအနေမျိုးနဲ့ထိုင်းနိုင်ငံနဲ့ကိုဝင်လာမှာမဟုတ်ဘူးထိုင်းနိုင်ငံကမြန်မာတန်ယုံနဲ့ပတ်သက်ပြီးတော့တောက်လျှောက်ရေမင်းထိုးနဲ့တိုက်ခိုက်လာတဲ့အတွက်နောက်ဆုံးထောင်ကျသွားတဲ့အဆင့်ထိ2018 10လပိုင်းမှာဖြစ်ခဲ့တယ်ဆိုတာထိုင်းရောက်မြန်မာနိုင်ငံသားတွေထိုင်းရောက်လူသားတွေအားလုံးသိတယ်အဲ့တော့အဲ့ဒါတွေကိုမပြောချင်ဘူးအခုတော်လိုင်းကြီးကာလဖြစ်တယ်ဒီလိုပြောနေရတော့အဆင်မပြေဘူး
အဲ့တော့ Michael အနေနဲ့အခုဒီနေ့ပြောသွားတဲ့ဟာတွေတချို့လဲဗီဒီယိုမှတ်တမ်းတင်ထားတာတွေရှိတယ်လို့သိရတယ်အဲ့ဒါတွေရှိတယ်ဒါပေမဲ့ကိုယ်အမင်းအနေနဲ့အများကြီးမပြောချင်ဘူး line ပေါ်မှာပွဲမစုနဲ့ပြဿနာမရှာနဲ့ဓာတ်ရိုက်ရဲမင်းနဲ့ဓာတ်ရိုက်ရှင်းလို့ရတယ်ဘာဖြစ်လို့လဲဆိုတော့အခုဒီကိစ္စမှာလဲသူ့ရဲ့ထိုင်းရဲ့ဥပဒေတိုင်းလောက်တာအဲဒီရဲစခန်းကလည်းဒီကိစ္စကိုဟိုကျွန်တော်အမျိုးသမီးတယောက်မှလေးအနေနဲ့လဲမိသားစုကုန်တိတ်ခါရှစ်ဆက်မှာကျွန်တော်တို့အဖွဲ့ရဲ့ကုန်တိတ်ခါအခုလဲဟိုတချို့ပြောကြတယ်ဗာလဲအဖွဲ့ကဘာညာပေါ့အဖွဲ့စည်းကဒီကိစ္စကိုပါဝင်ပတ်သက်ခြင်းလုံးဝမရှိဘူးကျွန်တော်အဖွဲ့ကကျွန်တော်အဖွဲ့သူကသူလုံသမားကြီးကိစ္စတွေလုပ်တယ်ကျွန်တော်တော်လိုင်းကိစ္စကြီးကျွန်တော်တော့လုပ်တယ်အဲ့ဒီကိစ္စမှာဒီကျွန်တော်အမျိုးသမီးဒီကျွန်တော်တို့မိသားစုရဲ့ကုန်တိတ်ခါရာသူကသူပတ်စင်တယ်မုံတိုင်းနဲ့ညီတိုင်းဆွေးနွေးတာမရတဲ့တော့သူကသူတရားစွဲတာဖြစ်တယ်ဒါကိုဖြေရှင်းရင်ဒါပြည့်လေဒါသူကသူမလာဘူးရဲစခန်းအချိန်ချင်းစစ်ခေါ်တယ်မလာဘူးအဲ့ပြီးတော့ဟိုစသည်ဖြစ်ပေါ့နော်သူရဲ့လုံထုံးလုံနေတိုင်းထိုင်းဥပဒေတိုင်းလုပ်တယ်မလာတဲ့အတွက်အချိန်ကြီးကြော်သွားတဲ့အတွက်သူကသူတွားရောက်ဖမ်းဆီးတာဖြစ်တယ်အဲ့ဒီအပိုင်းမှာဘလိုင်းကျွန်တော်ဒီတောထဲမှာရှိနေတယ်ကျွန်တော်ကိုဘလိုင်းထိုးချနေတာမျိုးကအဆင်မပြေဘူးဒါကိုကျွန်တော်ပြောချင်တာပေါ့နော်အဲ့တော့အခုဒီမုံတိုင်းဖမ်းဆီးခံရတဲ့ကိစ္စမှာအလုပ်သမားကြီးနဲ့လည်းမဆိုင်ဘူးဘာမှဟိုကျွန်တော်နဲ့လည်းကျွန်တော်လည်းပါဝင်ပတ်သက်ခြင်းမရှိဘူးအဓိကကသူထိုင်းဥပဒေရအမှားကျူးလွန်နေအဲ့ဒါကိုကာကံရှင်နဲ့ထိတ်တိုက်မဖြေရှင်းမနဲ့ညှိနှိုင်းဖြေရှင်းပေးခြင်းမရှိတဲ့အတွက်သူဖမ်းဆီးခံရတာဖြစ်တယ်မြည်သည့်အလုပ်သမားကြီးနဲ့လည်းမလည်းမဆိုင်ဘူးနိုင်ငံကြီးနဲ့လည်းမဆိုင်ဘူးတော်လိုင်းနဲ့လည်းမဆိုင်ဘူးကျွန်တော်ဆိုတော့အဝေးကျွန်တော်အဲ့ကိစ္စတွေကိုစိတ်ကိုဝင်စားတာဒါကျွန်တော်ရဲ့အမျိုးသမီးဒါတယောက်မှလေးဘက်ကနေလှုပ်ဆောင်နေတဲ့ကိစ္စတွေဖြစ်တယ်ဒါကတော့ဘလို့ကိစ္စလဲဆိုတာမျိုးကတော့အဲသူကရှင်းလင်းရှင်းလင်းတဲ့ခါတွေဟိုသိရမှာပေါ့နော်အဲဒီနေ့ညအဲကျွန်တော်အမျိုးသမီးတယောက်မှလေးလဲဒီအမှုဖြစ်စဉ်နဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားနေတယ်လို့သိရဟိုကျွန်တော်လဲကျွန်တော်အဖွဲ့ကနေထွက်သွားတယ်အဲသူကသူကျွန်တော်တို့အလုပ်သမားအဖွဲ့စည်းတခုတူတောင်ပြီးတော့အလုပ်သမားကြီးဆက်လုပ်တယ်ကျွန်တော်ဘာမှပြောစရာမရှိဘူးလေကျွန်တော်ကဒီအလုပ်သမားကြီးကူညီမှုတွေကိုမျိုးဆက်တစ်တွေမွေးထုတ်ဖို့အတွက်ကျွန်တော်ကစောင့်ရတာဖြစ်တယ်နောက်ထပ်မျိုးဆက်တစ်သွေးတစ်တွေထွက်ဖို့အတွက်ကျွန်တော်အများကြီးစူးစမ်းနေတာဖြစ်တယ်ကျွန်တော်အလုပ်သမားကြီးလောကမှာကျွန်တော်ရဲ့တပည့်ဟောင်းနေထိုင်းနိုင်ငံမှာအများကြီးပါဆက်လက်လုပ်နေတဲ့လူတွေလည်းရှိတယ်မလုပ်တော့တဲ့လူတွေလည်းရှိတယ်ဆက်လက်ပြီးတော့စ조사နေတဲ့လူတွေလည်းရှိတယ်အောင်မြင်နေတဲ့လူတွေလည်းရှိတယ်စသည်ဖြင့်ကျွန်တော်ကထိုင်းနိုင်ငံမှာအလုပ်သမားကြီးရခင်တုန်းကမြင်များဆဆမလုပ်ခင်နေရနေပြီးတော့ကျွန်တော်ဆက်ပြီးတော့ဆောင်ရွက်ခဲ့တယ်အဲ့နောက်ပိုင်းကျွန်တော်မြန်မာတန်ရုံရဲ့ရုပ်မှမှုကြောင့်ကျွန်တော်ထိုင်းနိုင်ငံထောင်ထဲကိုရောက်သွားပြီးနောက်ပိုင်းမှာကျွန်တော်ထိုင်းနဲ့အဆက်အသွယ်ပြတ်သွားပြီးတော့အခုဒီတော်လိုင်းရေးတဲ့ကိုကျွန်တော်ရောက်ရှိလာခဲ့တယ်အဲ့ဒီပိုင်းဒီလက်ရှိထိုင်းရောက်အလုပ်သမားကြီးမှာလည်းလက်ရှိကျွန်တော် MAAC မှာမိတ်ဖွဲ့ပြတီထောင်ပြီးတော့ထိုင်းရောက်အလုပ်သမားကြီးကိုကျွန်တော်ဆက်လက်တက်နိုင်ဆုံးကူညီပြီးတော့ဆောင်ရွက်ပေးနေတာဖြစ်တယ်။အဲအဲ့ဒီပိုင်းလေးတွေကိုကျွန်တော်ဒီနေ့လာရောက်ပြီးတော့အားလုံးနားလည်သိအောင်ကျွန်တော်ရှင်းပြပြောဆိုခြင်းဖြစ်တယ်။အဲ့ဒီမှာကျွန်တော်ပြောချင်တာလက်ရှိထိုင်းမှာဆိုအလုပ်သမားကြီးလုပ်တဲ့ဖွဲ့စည်းတွေအများကြီးရှိတယ်။အဲ့ဒီထဲကနေမှတချို့ဖွဲ့လေးတွေဖြတ်သိမ်းခံရတာတော့ကျွန်တော်အနေနဲ့စိတ်မကောင်းဘူး။သူကသူအလုပ်သမားကြီးလုပ်နေတဲ့လူကိုကျွန်တော်ကဘာဒုက္ခပေးစရာရှိလဲ။ကျွန်တော်ကိုယ်တိုင်လည်းကျွန်တော်လက်ရှိမှာအလုပ်သမားကြီးကတစ်ဖက်တော်လိုင်းကြီးဆိုပေမဲ့တော်လိုင်းကြီးကကျွန်တော်ပထမဦးစားပေးထားတာလေအလုပ်သမားကြီးကကျွန်တော်ဒုတိယဦးစားပေးပဲကျွန်တော်တော်လိုင်းကြီးကိုပဲစိတ်ဝင်စားတယ်ကျွန်တော်တော်လိုင်းကြီးအောင်မြင်မှသာလေဒီအလုပ်သမားကြီးတွေလည်းကျွန်တော်တို့လုပ်ချင်တဲ့အတိုင်းအတာတကြီးကိုလုပ်ရမှာဖြစ်တယ်ကျွန်တော်တော်လိုင်းကြီးမအောင်မြင်မဲ့ဒီအလုပ်သမားကြီးကကျွန်တော်ထင်တဲ့အတိုင်းရခင်အမေစုဆိုရလက်ထက်ဒီမိုစီဆိုရလက်ထက်လောက်လှုပ်လို့ဂိုင်လို့အဆင်ပြေမှာမဟုတ်ဘူးဒါမြင်တဲ့အတိုင်းပဲလက်တွေ့မြင်တဲ့အတိုင်းပဲကျွန်တော်တို့အလုပ်သမားကြီးလုပ်တဲ့လူတွေလည်းဖိအားပေးမှုတွေကျွန်တော်တို့ခံရတာပဲအဲဒါလေးကိုကျွန်တော်ဒီညလာပြောခြင်းဖြစ်တယ်အဲ့တော့ဒီနေ့Michael TikTok မှာ live လွှင့်သွားတယ်လို့သိရတယ်ကျွန်တော်လည်း TikTok ဒါဒီနေ့ညမှာကျွန်တော်စီစဉ်ပေးလို့ကျွန်တော်လည်းအဲ့ TikTok ကိုတိတ်ပြီးတော့ဟိုလုံလဲမလုပ်တတ်ဘူးကျွန်တော်လည်းမသိဘူးကျွန်တော်လည်းတိတ်မတော့ဘူးဒီနေ့ညမှာအားလုံးသိအောင်စီစဉ်ပေးပါဆိုဟိုစီစဉ်ပေးလို့ကျွန်တော်ဒီနေ့ညဒါကျွန်တော်ဒီနေ့ညဒီရောလွှင့်ထားတယ်ကျွန်တော် Facebook ကလည်းလွှင့်ထားတယ်အဲ့ကျွန်တော်ဒါလေးကိုရှင်းပြတာဖြစ်တယ်အဓိကကတော့ကျွန်တော်တော်လိုင်းရေးအတွက်ပဲတစိုက်မှမရှိဘူးသွားနေတယ်နော်အဲ့တော့ကျွန်တော်ကိုဒီလိုမျိုးတက်တက်ထိုးနဲ့တိုက်ခိုက်တာမျိုးတွေကိုဒီနေ့ညကျွန်တော်လာရောက်ရှင်းပြခြင်းဖြစ်တယ်ကျွန်တော်တော်လိုင်းလုံနေတဲ့ညီကောင်မောင်မားတွေချင်းချင်းဒီလိုပြဿနာဖြစ်နေတာမျိုးတွေအဆင်မပြေဘူးကျွန်တော်လည်းမဖြစ်ချင်ဘူးမဖြစ်ချင်လို့ကျွန်တော် line ပေါ်မှာဒါမျိုးကိစ္စတွေကိုမရှင်းဘူးကျွန်တော်ကိုထိုးနဲ့တိုက်ခိုက်တဲ့သူတွေတစိုက်မမတ်နဲ့ကိုထိုးနဲ့တိုက်ခိုက်နေရရွေချက်ရှိရှိနဲ့ကိုကျွန်တော်ထိုးနဲ့တိုက်ခိုက်နေတဲ့အုပ်စုတွေတောင်မှကျွန်တော်လုံးဝထွက်ရှင်းတာမဟုတ်ဘူးပေါ့နော်အဲ့တော့ဒီနေ့ Michael ဖုန်းထိုက်ရိုက်ဆက်မေးလို့ရပါတယ်ကိုယ်မင်းဖုန်းနေရှိတယ်ไลน์หมอมาแล้วရှိတယ်ဒါပေမဲ့ဟို Michael เนี่ยတော့ကျွန်တော်เนี่ย friend မဖြစ်တာကြားပြီးထင်းတယ်ဟိုတော့တော့ဖြစ်ခဲ့ဘူးတဲ့ထင်းတယ်အဲအဲ့တော့ဖုန်းနံပါတ်တွေရှိတယ်ထိုက်ရိုက်မေးလို့ရတယ်အဲ blind line หมอมาပွဲစုဖို့ hotline ဖြစ်ဖို့
လူတယောက်ကိုတယောက်ဟိုဟိုဆဲဖို့ဆဲအောင်လုပ်ဖို့လူတယောက်ကိုဘာမှမသိတဲ့တချို့နားမလဲတဲ့ဘာမှပြဿနာမသိတဲ့လူတွေဆဲဖို့လုပ်တာမျိုးရွေချက်ရှိလုပ်တာမျိုးတွေကအဆင်မပြေဘူးဒီနေ့ဆိုရင်မိုက်ကယ်ပြောသွားမိုက်ကယ်ပြောသွားတဲ့စကားတွေမိုက်ကယ်ပုံသိမှာပေါ့အဲဒါမနေ့ပြန်တော့တချို့ဗီဒီယိုရိုက်ထားတဲ့သူတွေရှိတယ်လို့ပြောတယ်အဲ့ဒါကိုဟိုကိုယ်မင်းတောင်းထားတယ်အဲ့တော့မိုက်ကယ်နေနဲ့ပြဿနာတခုတေချာသိမှာပြောပါနော်လုံးလုံးစေတန်ယုံနဲ့ပတ်သက်နေတာဘယ်သူတွေလဲဆိုတာဒါမိုက်ကယ်တို့ပို့သိမှာပေါ့ဟုတ်ပြီနော်အဲ့တော့အဲ့တန်ယုံနဲ့တကယ်ပတ်သက်နေတဲ့လူတွေကိုတကယ်တိုက်ခိုက်ပါတကယ်ပြောပါကွဲမင်းကိုလာပြောဘယ်သူလုံနေလဲကွဲမင်းကိုတိုင်လိုင်းမော်နေစော့မယ်ကွဲမင်းကတော်ထဲမှာတန်ယုံအားကိုးစရာလည်းမလိုတန်ယုံပတ်သက်စရာလည်းမလိုရရန်ပြောရင်စောက်ဖက်လုပ်စရာတော့မလိုတာနော်အဲ့တော့လည်းဘယ်လိုတွေလုံနေလဲဘယ်လိုတွေတင်နေလဲဘယ်လိုတွေချပြနေလဲဘယ်လိုတွေဖော်ထုတ်နေလဲဆိုတာအတိဆုံးပဲနော်တန်ယုံနဲ့ပတ်သက်ပြီးတော့ဘန်ကောက်မြန်မာတန်ယုံနဲ့ပတ်သက်ပြီးတော့အကျန်းဖတ်စစ်အုပ်စုလက်ဝေကံဘန်ကောက်မြန်မာတန်ယုံနဲ့ပတ်သက်ပြီးတော့ရဲမင်းဘလူပေါ်ထုတ်နေလဲတန်ရာရှိတွေကိုဘလူပြောဆိုနေလဲဆိုတာဒါလိုင်းပေါ်မှာအသိဆုံးပဲအဲ့တော့ဘန်ကောက်မြန်မာတန်ယုံနဲ့ရဲမင်းနဲ့ပတ်သက်စရာဘာဆောက်ကြောင်းမအောင်မရှိတာနော်အဲ့လိုမျိုးပုံစံမျိုးနဲ့တယောက်နဲ့တယောက်ဒေါ်လာကြီးညီကိုတွေဒေါ်လာကြီးဘတ်တော်သားချင်းဒီလိုထိုးခြားတဲ့ပုံစံမျိုးနဲ့တော့မလုံနဲ့မရှင်းကျင်လို့နော်ကိုရဲမင်းဒီပြဿနာတွေမရှင်းကျင်လို့မပြောကျင်လို့ဒီလိုရှင်းနေပြောနေရတာချန်တဲ့လူတွေချိန်ကုန်တယ်အခုဆိုကြည့်ဒီမှာဒီဘက်မှာဆိုရင်အဲ 5.1k ပါညာပေါ့အဲ့လိုမျိုးတွေဟိုဟိုစားတယ်ဟိုဒီဟိုကြည့်တယ်ပြီးတော့ဒီမှာလာပြီးတော့သူကသူလာကြည့်တယ်လူ5-6000အဲ့ဒီဘက်မှာလည်းအဲ့ဟိုလာကြည့်တယ်ဒါဒါမျိုးတွေပေါ့အဲ့လိုမျိုးတွေဟိုလာကြည့်နေတဲ့လူတွေကဒါဘာမှမဟုတ်တဲ့ဒါကိုယ်မင်းတို့ပြဿနာတစ်ခုကိုလာရှင်းတာကိုလာဆောင်ကြည့်နေရတယ်လို့ဖြစ်နေတာပေါ့လာဆောင်ကြည့်ရနေရတယ်လို့ဖြစ်နေတာတကယ်တမ်းအခုလိုချိန်မှာကြည့်တင်တာကမ်ပိန်းတွေ project တွေကနေလွှင့်နေ light တွေတော်လိုင်းကြီးတွေတော်လိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေဒီနေ့ဘာဖြစ်သွားလဲမြန်မာပြည်နိုင်ငံကြီးချင်းနေစီးရေးချင်းနေဘာဖြစ်သွားလဲဒါတွေကိုကြည့်ရမှာဒီလိုကိစ္စတွေကိုကြည့်စရာမလိုဘူးအဲ့တော့ line ပေါ်မှာပွဲစုတာမျိုးကိုကိုရဲမင်းဘယ်တော့မှမလုပ်ဘူးတော်လိုင်းကြီးမှာအထူးပို့ပြီးတော့ဒီထားတယ်အဲ့တော့တော်လိုင်းကြီးကိုကိုယ့်အကူလုတ်ဆရာရှိရလုတ်ပါ blind ပွဲစုအောင်လုတ်တာမျိုးတွေပြဿနာတခုကိုတေချာမသိဘဲနဲ့ဒီလိုထိုးနဲ့တိုက်ခိုက်တာမျိုးတွေကို Mike အနေနဲ့ဒါဆင်ကျင်သိမ့်ပြီလို့ထင်တယ်နောက်ဟိုကိုရဲမင်းကိုထိုးနဲ့တိုက်ခိုက်တာကြီးကြီးမားမားဆို၃ချိန်ရှိပါပြီမှတ်မှတ်ရနော်အရင်ကတော့မိုက်ကယ်ကိုရဲမင်းရဲ့အရင်မာချိုင်နေဝစ်အရင်ရုံးဟောင်းလေးမှာအဲ့တော့မုံတိုင်းလေးရှိတယ်မိုက်ကယ်ကိုတိုင်းလာတောင်းပန်ပြီးတော့တစ်တတော့မှလည်းတင်ထားတယ်အဲ့ဗီဒီယိုလည်းရှိတယ်အဲ့ဒီဗီဒီယိုမုံတိုင်းစီမှာလည်းရှိတယ်နော်နောက်တစ်ချိန်စာလုံးနဲ့ဗိုလ်စာလုံးနဲ့ဘတ်စကွန်သိန်းကိစ္စဒီလောက်အမှန်တရားကြီးဗိုလ်စာလုံးဒီလောက်ထိအညာပြည်သူရဲ့ပတ်စံကိုလိန်ယူထားတာကြီးတိတိယယ်နဲ့ဝင်ရောက်ဖြည့်ရှင်းပေးခြင်းလည်းမရှိဘူးကူညီပေးခြင်းမရှိဘဲနဲ့တော့ဘလိုင်းဝင်ကူညီပြီးတော့တောင်းပေးနေတဲ့အညာပြည်သူတွေရှိရနေမမမရက်ပြီးတော့ဒီဘတ်စကွန်သိန်းလိန်ထားတဲ့ကိစ္စကြီးကိုတောင်းပေးနေတဲ့ကိုရဲမင်းကိုဝေဖန်တိုက်ခိုက်တယ်ပုတ်ချတယ်အဲ့တော့ဒီချိန်အဲ့တော့မတုံ့ပြန်ခဲ့ဘူးနော်အခုလည်းဒီချိန်ဗလိုင်းလာပြီးတော့မုံတိုင်းဖမ်းစည်းခံရတာသူ့ရဲ့ထိုင်းဥပဒေတိုင်းအဲ့သူကသူညှိနှိုင်းလို့ညှိနှိုင်းလိုက်ရင်အဆင်ပြေမဲ့ကိစ္စကိုသူကသူရဲစခန်းကိုမထိမမြင့်လှုပ်ပြီးတော့တရားရုံးကစင့်ခေါ်တာကိုမထိမမြင့်လှုပ်ပြီးတော့သူကသူလာရောက်ပြီးတော့မဖြေရှင်းလို့ရဲရသွားဖမ်းတဲ့ကိစ္စကိုဘာမှမဆိုင်တဲ့ကိုရဲမင်းကိုထိုးချတာမျိုးကြီးအဆင်မပြေဘူးအဲ့တော့ပြောချင်တာကတော့အခုဒီနေ့လိုက်ကတော့ဒါပါပဲအကျွန်တော်အနေနဲ့အခုလိုမျိုးကျွန်တော်မသိရတဲ့ကိစ္စတခုကိုဘလိုင်းမိုက်ကယ်အနေနဲ့ဆွဆွဲပြီးတော့ပြောဆိုနေတာကြီးอ่ะအဆင်မပြေတဲ့အတွက်ဒီနေ့ညလာရောက်ပြီးတော့ရှင်းပြခြင်းဖြစ်တယ်အပြီးတော့အခုဟာလည်းဒါတရုတ်မလေးပေါ့เนาะကျွန်တော်ရဲ့အမျိုးသမီးတရုတ်မလေးကမိသားစုနဲ့ပတ်သက်ပြီးတော့ဆွဆွားဝါထိခိုက်အောင်ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့ခုံတိတ်ကကျွန်တော်မိသားစုရဲ့ခုံတိတ်ကနဲ့ပတ်သက်ပြီးတော့ဆွဆွားဝါထိခိုက်အောင်ထိုးနဲ့လိုက်ခိုက်တာကိုခံရတဲ့အတွက်ထိုင်းရဲ့ဥပဒေတိုင်းလူတယောက်ရဲ့ထိုင်းမှာရှိပါတယ်ထိုင်းမှာအားလုံးလဲအသိစေခြင်း ਨੇ ထိုင်းမှာလူတယောက်ရဲ့ပုံလူတယောက်ရဲ့အတန်လူတယောက်ရဲ့ကိုရေးကိုတာဂုံတိတ်ခါကိုထိခိုက်ပျက်စီးအောင် Facebook တင်တာပဲဖြစ်ဖြစ်တခြားလူကိုပို့တာပဲဖြစ်ဖြစ် Messenger group တွေမှာပို့တာပဲဖြစ်ဖြစ်တယောက်နဲ့တယောက်ပြောတာပဲဖြစ်ဖြစ်အဲ့ဒါကိုတက်တည်ချက်လက်ရှိရင်ထိုင်းမှာတရားစွဲလို့ရပါတယ်ဂရီမင်ပမာဆိုတဲ့ပုံစံနဲ့ဂရီမင်ပမာဆိုတဲ့အမှုမျိုးနဲ့ကျွန်တော်တို့မြန်မာပြည်မှာဆို60ယောက်ဂါကြီးလို့ပေါ့ဗျာကျွန်တော်တို့လူတယောက်ရဲ့ဂုံတိတ်ခါကြာစင်းစေမှုနဲ့တရားစွဲလို့ရပါတယ်အဲဘာဖြစ်လို့လဲဆိုတော့အဲ့လိုဥပဒေမှမရှိရင်လူတိုင်းကအဲ့လိုပဲတယောက်နဲ့တယောက်ကိုအဲ့လိုပဲလိုက်ပြီးတော့အုတ်ခတ်ပြောဆိုပြီးတော့တစ်ဖက်သားနင့်နာထိခိုက်အောင်လုပ်နေမှာပေါ့ကျွန်တော်တို့ဆိုတာနာမည်နဲ့ဂုံတိတ်ခါနဲ့ကျွန်တော်တို့ယက်တီရတာဖြစ်တယ်ကျွန်တော်တော်လိုင်းမှာရောအလုပ်သမားရေးမှာရောကျွန်တော်အနေနဲ့ဒီကျွန်တော်ရဲ့နာမည်နဲ့ဂုံတိတ်ခါကိုကျွန်တော်အင်မတန်တာမိုးထားတယ်ကျွန်တော်ဘာနဲ့မှမလဲဘူးမလဲလဲမလဲခဲ့ဘူးယခင်တော့ကျွန်တော်ကို MOU တွေနဲ့ပတ်သက်ပြီးတော့ထိုင်းမှာကျွန်တော်ထောင်မကျခင်တော့ငွေတွေတောက်တောက်လဲကျွန်တော်ကိုထိုးချွေးဖို့လောက်တာတော့ကျွန်တော်ဒါတွေကိုရှောင်ရှားနိုင်ခဲ့ပြီးတော့ကျွန်တော်နောက်ဆုံးထောင်ထဲရောက်သွားခဲ့အဲ့ဒီချိန်တုန်းက MOU agency တွေနဲ့ပတ်သက်ပြီးတော့
ကျွန်တော်ထိုးကျွေးတဲ့ငွေတွေကိုယူခဲ့မယ်ဆိုရင်ကျွန်တော်ထောင်ထဲကိုမရောက်ဘူး2018ဆယ်လာပိုင်းကကျွန်တော်တတရားပဲအခုချိန်မှာဖန်ကောင်းမှာဒါပေမဲ့ကျွန်တော်အဲ့ဒါမျိုးတွေကြော်လွားခဲ့တယ်ဒါထားလိုက်တော့ဒါကျွန်တော်အနေနဲ့ဒရာမာခင်းနေရမဟုတ်ဘူးဒါငိုပြနေရမဟုတ်ဘူးအဲ့တော့ကျွန်တော်အနေနဲ့ဒီနာမည်ကျွန်တော်တို့ရဲ့နာမည်ကျွန်တော်တို့ရဲ့ဂုဏ်သိက္ခာကျွန်တော်ရဲ့ပြည်သူလူထုယုံကြည်မှုကျွန်တော်အသက်ထပ်ပို့ပြီးတော့တန်ဖိုးထားတယ်ကျွန်တော်ဒါကြောင့်မို့လဲကျွန်တော်ဒီချိန်ထိကျွန်တော်ယက်တည်နေနိုင်တာဖြစ်တယ်အဲ့တော့မိုက်ကဲအနေနဲ့ဒါလိုင်းပေါ်မှာကိုရဲမင်းကိုထိုးနှက်တိုက်ခိုက်တာ3ချိန်ရှိသွားပြီနော်ကိုရဲမင်းတစ်ချိန်မှလိုင်းပေါ်ကနေပြီးတော့ထိုးနှက်တိုက်ခိုက်ခြင်းမရှိခဲ့ဘူးနော်ဒါမိုက်ကဲအသီးဆုံးလိုင်းပေါ်မှာကျန်တဲ့လူတွေအသီးဆုံးဒါလိန်လို့ညာလို့ရတဲ့ကိစ္စမဟုတ်ဘူးအဲအဲ့ဒါလေးပဲပြောခြင်းနဲ့အားလုံးတော်လိုင်းကြီးလှုပ်ဖို့ကင်ပန်းကြီးကိုချင်းချင်းပြဿနာမတက်ချင်းဘူးအကောင်းဆုံးဉာဏ်ပညာနဲ့လှုပ်ပါလိုင်းပေါ်မှာပွဲစီပွဲစုဖို့ရဲ့အဲပြီးတော့အဲဒီပြည်သူတွေစိတ်ညစ်စရာပုံစံတွေပုံရိပ်တွေမြင်ကွင်းတွေအတန်တွေကိုအများအပြားမပြောကြပါနဲ့ကျွန်တော်တို့တော်လိုင်းကြီးအတွက်အားဖြစ်စေတဲ့အခြေအနေမျိုးတစ်ခုကိုပဲကျွန်တော်တို့ကြွားကြပါလို့ကျွန်တော်အနေနဲ့ပြောရင်းနဲ့ကျွန်တော်ဒီနေ့ညလိုက်လေးကိုနှကုံးချုပ်ပါတယ်ဟုတ်ကဲ့တကယ်လို့မရှင်းတာလေးရှိရင်လည်းနောက်ရကြရင်ကျွန်တော်ထပ်ပြီးတော့ပြည်သူတွေထံကိုဒီလိုသတင်းစကားပါပြီးရှင်းပြနိုင်အောင်ကျွန်တော်ကြိုးစားပါမယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့